စစ်ကောင်စီကဥဆောင်ပြုလုပ်မဲ့တကြံပွဲတော်တွေမှာပြည်သူတွေမပါဝင်ကြဖို့တော်လိုင်းအင်အားစုတွေနဲ့မြို့ပြပျောက်ကြားတပ်ဖွဲ့တွေကတိုက်တွန်းနှိုးဆော်ထားပါတယ်။ဒီသတင်းကိုတော့ဇွဲသစ်ကပေးပို့ထားပါတယ်ရှင်။မကြာခင်ကြားရောက်မဲ့တကြံကာလာအတွင်းစစ်ကောင်စီကရန်ကုန်မန္တလေးနေပြည်တော်မြို့ကြီးတွေမှာတကြံပွဲကျင်းပဖို့ပြင်ဆင်နေပါတယ်။လက်ရှိရန်ကုန်မြို့တော်ခမ်းမရှိမှာမန်တက်တည်ဆောက်နေပြီးပြည်သူ့ရင်ပြန်အတွင်းမှာလည်းမန်တက်တစ်ခုနဲ့စတိတ်စင်တစ်ခုတည်ဆောက်နေပါတယ်။စစ်ကောင်စီကျင်းပမဲ့တကြံပွဲတော်တွေမှာပြည်သူတွေမပါဝင်ကြဖို့တော်လိုင်းအင်အားစုတွေကတိုက်တွန်းထားပြီးစစ်ကောင်စီတကြံမှာပြည်တွင်းနဲ့ပြည်ပကဒီဂျစ်အာတစ်တွေကိုလည်းမပါဝင်ကြဖို့မြို့ပြပျောက်ကြားတပ်ဖွဲ့တွေကတတိပေးထားပါတယ်။စစ်ကောင်စီကနေပြီးတော့ပြုလုပ်တဲ့မန်တတီစစ်ကောင်စီကနေပြီးတော့စပွန်ဆာပေးထားတဲ့ကုန်ပစ္စည်းတွေကိုကျွန်တော်တို့ကဘိုင်းကော့လုပ်မယ်စစ်ကောင်စီကနေပြီးတော့အားပေးထောက်ခံနေတဲ့အမှုပညာရှင်တွေကို social punishment လူမှုရေးပြစ်ဒဏ်ခံမယ်ဆိုရင်ကျွန်တော်တို့ကတော်လန်ရေးမှာတနည်းတစ်ပုံပါဝင်တဲ့နီလန်းတစ်ခုပဲဖြစ်ပါတယ်နောက်ပြီးကျွန်တော်တို့ဆင်နွှဲနေတဲ့ပုံတွေကိုလူမှုကွန်ရက်စာမျက်နှာပေါ်မှာမတင်ဖို့ကျွန်တော်တို့တိုက်တွန်းလို့ဆိုချင်ပါတယ်တိတ်တိတ်လေးပြောပြပါအလုပ်လေဆိုတော့ပျော်နေတဲ့သူတွေရှိပေမဲ့ပျော်ခြင်းပဲပျော်လို့မရတဲ့သူတွေဆင်းရဲခွင့်မရတဲ့သူတွေအများကြီးရှိနေလို့ပါပဲဒီစကားစုလေးကိုကျွန်တော်သတင်းစကားပါပေးရစီခင်ဗျာတိတ်တိတ်လေးပြောပြပါတူတူလေးငုံနေတဲ့သူတွေရှိနေလို့ပါပဲစစ်ကောင်စီကတစ်ဖက်မှာပြည်သူတွေတော်လှန်ရေးဆက်မလုပ်နိုင်အောင်မြို့ပြမှာဆန္ဒပြတဲ့လူငယ်တွေကိုဇက်တိုက်ဖမ်းဆီးမှုတွေလုပ်နေသလိုတော်လှန်ရေးကိုအာရုံလွှဲအောင်ပျော်ပွဲရှင်ပွဲတွေမကြာခဏဆိုသလိုဖန်တီးပြုလုပ်နေတာပါရန်ကုန်မှာတကြံမန်တက်တွေတိစောက်ခွင့်ပြုတယ်လို့ကြေညာထားပေမဲ့လက်ရှိအချိန်ထိတော့ပုဂ္ဂလိကမန်တက်တွေတိစောက်တာမတွေ့ရသေးပါဘူး။ရန်ကုန်မြို့ကလူငယ်တွေကတော့စစ်ကောင်စီရဲ့တကြံမှာပူပန်းပါဝင်ခြင်းမရှိပဲစစ်ကောင်စီတကြံဟာသူ့လူကိုယ်ပတ်သားတွေနဲ့မနစ်ကလိုပဲပြည်ဆောင်သားမယ်လို့ရန်ကုန်မြို့ကလူငယ်တို့ကပြောပါတယ်။တကြံအောင်လေးတော်တော်များများကပါဝင်ဖို့စိတ်ကူးရှိကြမှာမဟုတ်ဘူး။ဘာလို့လဲဆိုတော့တိုင်းပြည်ကနေမကောင်းဖြစ်နေတဲ့အနေအထားလေးစစ်ပေးချောင်းနေလည်းရှိရဲ၊တိုက်ပွဲတွေလည်းရှိရဲ၊ဒုက္ခရောက်နေတဲ့သူရှိရဲ၊စောင့်ဝင်နေတဲ့ဆင်မပြေသူရှိရဲ။အဲ့လိုအခြေအနေမျိုးမှာသူကြံပွဲတော်တွေစီစဉ်တဲ့ကိစ္စ၊မန်တက်တွေစီစဉ်တဲ့ကိစ္စဆိုတာကကြတော့လူငယ်တွေကြားထဲမှာဘလို့မှဒီကိစ္စကြီးကစိတ်ဝင်စားစရာကောင်းတဲ့ကိစ္စတစ်ခုဖြစ်လာမှလည်းမဟုတ်ဘူး။တကြံတော့ထုံးစံတိုင်းပဲ။တိုင်းပြည်အစီအစဉ်ပြေသွားတဲ့အချိန်ကြာမှာပဲတကြံတော့ပါဝင်စင်နေမှလို့ပဲတွေးထားတယ်။သူကသူဘလောက်ပဲမန်တက်ကိုလူရည်လာခြင်းအောင်လုပ်ပဲလုပ်တာ။ရင်းနှစ်တည်းရလို့ပဲသူ့လူကိုယ်ပတ်သားလူရည်နဲ့ပဲပြီးတော့မယ်လို့ပဲမြင်မိတယ်။ပြီးခဲ့တဲ့နှစ်တကြံမတိုင်ခင်ဧပြီလ10ရက်နေ့မှာစစ်ကောင်စီတိစောက်ထားတဲ့ရန်ကုန်မြို့တော်ရေကစားမန်တက်အနီးမှာဘုံးပောက်ပွဲမှုဖြစ်ပွားခဲ့ပြီးအဲ့ဒီတိုက်ခိုက်မှုကိုတော့ရန်ကုန်မြို့ပြတောက်ကြားအဖွဲ့ Duck Shadow အဖွဲ့ကတိုက်ခိုက်ခဲ့တာလို့ထုတ်ပြန်ခဲ့ပါတယ်။စစ်တပ်အာဏာသိမ်းပြီးနောက်ပြည်သူတွေဟာတကြံကာလကိုကိုယ့်အစီအစဉ်နဲ့ကိုယ်သာမိသားစုတွေနဲ့ဖြတ်တန်းနေကြပြီးအာဏာမသိမ်းခင်ကလို့စီးပွားရေးအဖြစ်မန်တက်တွေနဲ့တကြံပွဲတော်ကိုစီစီကကမချင်းပနိုင်တာနဲ့နှစ်ကျော်ရှိနေပါပြီ။ကျွန်တော်ဇွဲသစ်ပါ